အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့လောက်ရတာလဲလွယ်ကူပြီးစားလို့လည်းကောင်းတဲ့ရွှေရမင်းလုပ်ပြပေးမှာဖြစ်ပါတယ်ရှင်ပါဝင်ပစ္စည်းတွေကတော့ကောင်းချင်းဆန်နှုတ်စီဘူးနဲ့2ဘူးထညက်30သားအုံးတီ1လုံးအုံးတို့2ဘူးလိုပဲဖြစ်ပါတယ်ရှင်ကောင်းချင်းဆန်ကိုရေးဆေးပါမယ်ရှင်ရေးဆေးပြီးသွားပြီဆိုရင်တော့အနည်းဆုံး2နာရီခန့်ကြာအောင်ရေစိမ်ပေးထားပါမယ်နော်ကောင်းချင်းပေါင်းမှုအတွက်ပြင်ဆင်ပါမယ်ရှင်နာရီခန့်ကြာအောင်ခဏလောက်ပေါင်းထားပေးပါမယ်နော်ကျမတို့ကောင်းချင်းပေါင်းနေတော့မှာပဲထညက်ရေးချိုးပါမယ်ရှင်ချိုးထားတဲ့ထညက်ရည်ကိုတန့်စင်သွားအောင်လို့စကားနဲ့စစ်ပေးပါမယ်နော်ကောင်းချင်းပေါင်းတာနိုင်ခွက်ခန့်အကြာမှာကျမတို့အထားအောင်လန်ပေးပါမယ်ရှင်ပြီးရင်တော့နိုင်ခွက်ခန့်ထပ်မံပြီးတော့ပေါင်းပါမယ်နော်အခုဆိုရင်တော့ပေါင်းထားတဲ့ကောင်းချင်းလေးတွေရပါပြီရှင်ပေါင်းထားတဲ့ကောင်းချင်းတွေကိုနေမဲအိုးထဲကိုထည့်ပါမယ်ရှင်အုံးတို့ထည့်ပါမယ်ထညက်ရည်ထည့်ပါမယ်ရှင်စားအနေငယ်ထည့်ပါမယ်စီကိုတော့တစုံမဲ့ထည့်ပေးပါမယ်နော်သမအောင်နေပေးပါမယ်ရှင်ဗန်းထဲကိုထည့်ပြီးတော့ခဏလောက်အေးခန့်ထားပါမယ်ရွှေရမင်းနဲ့တွဲဖက်စားသုံးမှုအတွက်အုံးသီးကိုခွဲပြီးတော့ချက်ပါမယ်ရှင်အခုဆိုရင်တော့အလုပ်ရတာလဲလွယ်ကူပြီးတော့စားလို့လည်းကောင်းတဲ့ရွှေရမင်းလေးရပါပြီရှင်အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်